လေးလာဖြစ်တယ်ဆိုတော့နိုင်ငံခြားမော်ရယ်ရဲ့ကတ္တရာကိုကြည့်တယ်ပြီးတော့သူမတူတဲ့ထူးခြားမှုတွေနဲ့ကျွန်တော်ကအများတိုင်းစမ်းသပ်နေတဲ့လူတစ်ယောက်ဖြစ်တဲ့အတွက်ကိုအဲဒီဝစားတစ်ခုကိုဘယ်လိုစမ်းသပ်ကောင်းမလဲဒီဇိုင်နာနဲ့လည်းညှိတယ်ကိုကိုတိုင်ကိုယ့်ရဲ့အဲဘယ်လိုပြောပြဲဟိုဘယ်လိုပြောမှာတွေးထားတဲ့အတွေးလေးတွေပေါ့နော်တွေးထားတဲ့အတွေးလေးတွေနဲ့အဲစမ်းသပ်ပြီးတော့ဟိုနှစ်ခုပေါင်းဆက်ပြီးတော့လုပ်ဖြစ်တယ်တခါကျရင်လည်းကိုကကိုချက်ချင်းသွားရမယ့်ပွဲတွေဆိုရင်လည်းဂမန်ကန်ကိုကကိုစီစဉ်တာလေးရှိတယ်စီစဉ်တာဆိုတော့ကိုကတော့ဟိုတချို့ကပြောရတယ်ဟိုပေါ့နော်ကျော်ကျော်နန္နာဆိုရင်အဲဝစ်စာတစ်ခုပတ်လိုက်ကျော်ကျော်နန္နာဖြစ်သွားအမှန်မှန်တော့မဟုတ်ဘူးအပေါ်မှာကိုကလှအောင်ဘလူးကမယ်ဆိုတဲ့အတွေးတွေရောရှိပါတယ်ဟုတ်ဘာပြောချင်လဲဆိုတော့ဝေဖန်တာကိုလည်းကျေးဇူးတင်ပါတယ်ဆဲတာကိုလည်းဘာမှမဖြစ်ပါဘူးမဖြစ်ဘူးဆိုတာဒါဟိုဘလူးပြောမလဲဟိုလူတစ်ခုကဖြစ်တင်မှုတစ်ခုဖြစ်လာပြီဆိုရင်တော့အစိုးနဲ့အကောင်ကတွဲနေတာပဲလေအဲ့အတွက်ကျွန်တော်အဲ့လာကိုရင်မခုံတော့ပါဘူးကျွန်တော်ရင်ခုံတာကဘာလဲဆိုတော့ကျွန်တော်ဝတ်လိုက်တဲ့အဝတ်စားပေါ်မှာကောမတီတက်လာတာလေးကျွန်တော်အရင်ရင်ခုံတယ်ပြီးတော့ကိုကဒီဝတ်စုံလေးဝတ်လိုက်ပြီးတော့အဲဒီလိုလေးကိုပေါ်ပူလာဖြစ်သွားပါလားဆိုတော့အဲ့ဒီရဲ့ဟိုတက်ရောက်လာတဲ့ attention ပေါ့အတက်ရောက်လာတဲ့ဟာလေးကိုတော့ကျွန်တော်အရင်ကြီးရင်ခုံပါတယ်ဟုတ်ရှိပါတယ်အဲအမြဲတမ်းစမ်းသပ်ပြီးတော့အဲတီထွင်နေတဲ့ fashion တွေပဲကျွန်တော်ဝတ်သွားမှာပါဘာဖြစ်ဆိုတော့ဟိုကို့အခုနောက်ပိုင်းငှားတဲ့လူတွေကလည်းသူတို့ကလည်းခေါ်ရရရိုးရိုး fashion နဲ့ဆိုအဆင်မပြေဘူးနေစမ်းသပ်တဲ့ fashion လေးနဲ့ပွဲတက်ပြီပါစမ်းသပ်တဲ့ပုံစံလေးနဲ့တချင်းဆိုပြီပါဆိုတော့ကျွန်တော်အမြဲတမ်းစမ်းသပ်နေမှာပါဟုတ်အင်းဝစား design ကတော့ကျွန်တော်ကဘာလို့ကြိုက်လဲဆိုတော့နိုင်ငံခြား model ကိုပြောရမယ်ဆိုရင်တော့ကျွန်တော် Lady Gaga အရင်ကြိုက်တယ်ပေါ့နော် Lady Gaga ကဘာလို့ကြိုက်တယ်ဆိုတော့သူ့ရဲ့ fashion ရဲ့အမြင်မှာ तू ကယူသွတ်တယ်သူယူသွတ်တယ်သူဘယ်သူနဲ့မှဟို तू စထွက်လာတဲ့ Lady Gaga လေလို့စထွက်လာတဲ့သူ့ရဲ့ fashion တွေကအရင်လန်းတယ်အခုလက်ရှိထိတဲ့လန်းတယ် तू ကိုယ်တိုင်ကလည်းလူများနဲ့မတူတဲ့ fashion တွေနဲ့ပဲ तू ထိုးပေါက်နေတာအဲလက်ရှိသူတို့ရဲ့အဲဘယ်လိုပြောမလဲနိုင်ငံဒါမှမဟုတ် international မှာဆိုမှကြည့်မယ်ဆိုရင်လည်းအ international မှာလည်းအကုန်လုံးကသူ့ဟာနဲ့ तू ထိုးပေါက်နေကြတာ fashion အမြင်ပေါ့နော်ဗမာနဲ့တော့မတူဘူးပေါ့ဘယ်သူမှလည်းဘာမှမပြောဘူးမိုက်လည်းမိုက်တယ်ထိုးပေါက်ထားတာအဲဒါပေမဲ့အဲ့ဒီထိုးပေါက်ထဲမှာမှာ तू ကလုံးဝထူးချုံပြောင်ပြောင်တဲ့ fashion ဘယင်မလို့ကျွန်တော်တင်စားခြင်းတယ်ဘာဖြစ်ဆို तू ကဘယ်သူနဲ့မှမတူလေအဲကျွန်တော်လည်းအဲ့လိုပဲဖြစ်အောင်ကျွန်တော်မြန်မာပြည်မှာကျွန်တော်ဘလို့ပဲဆဲနေစေဘလို့ပဲပြောနေပါစေကျွန်တော်ကကိုယ့်ရဲ့ fashion ကိုယ့်ပုံစံနဲ့ကိုယ်သွားမှာပဲလीဘာလို့သွားလဲဆိုတော့အခုခက်ကရုပ်ရှင်ဗီဒီယိုခက်ဆိုတာတိတ်မရှိတော့ဘူးလीဒီကနေတော့ထိုးပေါက်မှုဆိုတာလည်းမလွယ်တော့ဘူးလीဟုတ်လားအဲရှိနေတဲ့ဟာရှိနေတဲ့ရုပ်ရှင်ဗီဒီယိုဆိုတာလည်းနာမည်ရှိပြီးသားနာမည်ကြီးပြီးသားလူတွေဒါရိုက်နေရတာများတယ်လीဒါပေမဲ့အခုလက်ရှိအနေအထားတစ်ခုက online ကအရေးကြီးတယ်လी online social media မှာပောက်တဲ့လူကပောက်တယ်လို့အမျိုးစုံနဲ့အဲဘယ်လိုပြောမလဲကိုယ့်ရဲ့စမ်းသွတ်တဲ့အမှုပညာတွေချပြခွင့်ဒါလည်းအမှုပညာပဲလीခုခက်က online ခက်ပဲရှိတော့တာလी BCD ခက်ဆိုတာလည်းမရှိတော့ဘူးအဲ့တော့ကျွန်တော်တို့က online နဲ့ထိုးပေါက်မှဒါလည်းဒါကပြိသက်ရင်ထဲကိုရောက်တာအဲ့ကျပြိသက်ရင်ထဲရောက်တဲ့အတွက်ပြိသက်ကပြောကြတယ်ဆိုကြတယ်အဲ့ဒါကိုတချို့လူတွေကအဲဝေဖန်ကြတယ်အာဒါ online selling online ဟိုနည်းနေရအလကားပါဒါပေမဲ့အဲ့လို online selling တွေအလကားပါလို့မပြောနဲ့နော်အာ online selling တွေမှာလည်းအရင်တော့ကသူတို့ရဲ့လုတ်ခဲ့တဲ့အမှုပညာတွေကအများကြီးရှိတယ်ဒါပေမဲ့ပြိသက်တိမမပြူဘူးဒါပေမဲ့ online ခက်ဖြစ်လာတဲ့ခါမှာသူတို့ကဝုန်းနဲ့ထိုးပေါက်လိုက်တဲ့ခါကျလူသိသွားတယ်သိသွားတဲ့အနေအထားတစ်ခုမှာအဲတချို့လူတွေကမနာလူလာရှိတယ်ဝေဖန်တာရှိတယ်အဲ့ဒါတွေကကျွန်တော်တို့ကတော့ခေါင်းထဲမထည့်ဘူးဘာလို့မထည့်တာလဲဆိုတော့သူတို့ကိုယ်တိုင်လည်းသူတို့စဉ်းစားကြည့်လीအခုကျွန်တော်ခွေထုတ်မယ်ကျွန်တော် BCD BCD DVD ကျွန်တော်ခွေထုတ်တယ်ရှုံးပါပဲဘယ်မှမရဘူးပရိသတ်တရားကိုယ်တိုင်ပြောတယ်သူတို့နည်းတွေတော်တွေမှာ BCD ဆိုတာမရှိတော့ဘူးတဲ့အဲ့တဲ့အကို online မှာပဲတင်ပေးပါတဲ့အဲ့လိုပြောတယ်အဲ့တဲ့ data online ကအဓိကပဲလीအဓိက online မှာ star ဖြစ်မှဘယင်ဖြစ်မှဘယင်ဖြစ်မှလှုပ်ရှားလို့ရမှာကျွန်တော်ပြောတာအမှုပညာလေးချပြလို့ရမှာလीonline မှာအမှုပညာချပြကုန်ရှိတာကဒီခက်ပဲဟုတ်ညီမတို့ media အနိုင်ကိုလည်းကျေးဇူးအများကြီးတင်ပါတယ်အကိုက